တင်တို့ဖျားငါမဖူးတက်လာနက်လာပြညက်လာပရမလာဘာဘာညာညာမကွဲပြားတင်တို့ရောင်60ဖျားငါမဖူးမင်းတစ်ဆက်တက်ရင်နမ်းမြို့အစ်ပြုတ်မယ်နေပြီးတော့ရွှေ့မယ်ဟူးရတို့ဝါရနဲ့ရေရရာဖျားတင်မယ်တင်တို့ဂျိုတင်ဂျိုပဲ့ဖျားငါမဖူးမြင့်မြတ်သောအတုမရှိဗုဒ္ဓရှိနာမဝိသေသနာပေါက်လို့ပဲသားတွေတက်ဆင်ထားကုန်ဆူတောင်းပြည့်ဝကြွေးကြီးအယူပြောင်စောကြီးထီပေါက်နိဗ္ဗာန်ရောက်အခုငြိမ်းချမ်းရေးတယ်လားတင်တို့ခလိကမွန်းတဲ့ဖျားငါမဖူးဗုဒ္ဓကိုမတွေ့ရှိလိုက်တဲ့တီကောင်တွေအထွေးလိုက်ယူခါနေကြပါအောက်တန်းသားဆန်တယ်စုညံတယ်တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပကင်းတယ်တင်တို့ဖွဲ့အဖြစ်ဖျားငါမဖူးမင်းခမင်းသားတပင်တွေကရွှေရောင်စုကျင့်နေတဲ့အာရန်စင်တုဇေဒီနှကုံးများပါလွားဂုံမောက်သောရက်၌ဗုဒ္ဓနေတော်မူတင်တို့ဂုံတရေရှိဖျားငါမဖူးညူစုတယ်ဝန်တိုတယ်အပျော်ပါးကိုနောက်တစ်ဖောင်းဝရေအိမ်ကိုတက်မှတ်တယ်အချင်းချင်းဆန့်ကျင်တယ်ခြေထိုးဆွဲငင်တယ်ဖဏတ်ကိုရှက်တိုက်စည်းလို့အတွေးခေါ်ပါလျက်တင်တို့ပညာမဲ့ဖျားငါမဖူးဗုဒ္ဓမိတ်နဲ့မောဂပုရိသတွေဗုဒ္ဓဆက်ဆုပ်တဲ့တုတ်စာပုဂ္ဂလာတွေဒီမိုကရေစီတက်ပို့ဆောတဲ့ဂါနာစနစ်အကြောင်းပြောရင်နှစ်ယောက်ရှိသုံးတိုင်းခွဲကြည့်ခြင်းနဲ့သူရဲကောင်းယူတွေတင်တို့ယောနီတော်မနတိကာရဖျားငါမဖူးမမြင်ဘူးမုံညစ်ထင်တယ်လို့ဗုဒ္ဓကိုမသိမြင်လေးလေးဖျားတလေးလေးချစ်သားတို့ကြီးဝေးလေးလေးတပ်ဝိဒအပေါင်းမြောက်လုံးတို့ကြီးဝေးလေးလေးအေးတင်တို့ဝေးလေးလေးဖျားငါမဖူးတရားဥဓမ္မစကြာရဲ့အမှတ်အသားစက္ကတရားဆောင်အောင်အစားလော့စ်ဗေဂါအပေါဝိုင်းကြီးအားအရှက်တရားမဲ့ယွံ့ွယ်လိလိတက်ဆင်လဲလဲကြတင်တို့အမနာမဖျားငါမဖူးဗုဒ္ဓကလွတ်လပ်တော်မူလို့ဗုဒ္ဓကိုတင်တို့အလေးလွင့်ဖျားကကွယ်ပလို့ဓမ္မကတဘာဝကျေပြောလို့ဓမ္မကိုတင်တို့ကျင့်ကြံကြုံဝင်တော့တရားကကွယ်ပလို့အိုးဆုညံသောအတုရကာရတို့တင်တို့ချိပသောဖျားငါညင်းဆံပါရဲ့တင်တို့ထိုးကျင်သောတရားငါညင်းဆံပါရဲ့အိုးတိမ်ပြင်းသောပေဒကလိษံတို့ငါမှာတဆူလေးသောတိတ်ဆိတ်သူဗုဒ္ဓဟာရှိပြီးဖြစ်ရဲ့ထို့ကြောင့်တင်တို့ဖျားငါမဖူးလို့ကေဇာဝင်း